မင်္ဂလာပါ။ဘာမီကိုစတိုရီ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့ညမှာနားဆင်သူတွေအတွက်တင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စိုင်းဆရာဇီယနာရမညာရေးသားထားတဲ့အောင်မြတ်စာနဲ့တိုင်နွားနီးဇာတ်လမ်းလေးပဲဖြစ်ပါတယ်။ယခုထုတ်လွှင့်ပြသလျက်ရှိသောစီစဉ်ကို VPN ချိတ်ဆက်၍ကြည့်ရှုပေးကြပါရဲ့။လေးစားစွာမေတ္တာရက်ခံပါရခင်ဗျာ။ဒုံဒုံမီဇန်နဲ့အတူအိမ်တစ်ခုလုံးတင်ကနေတုန်ခါသွားတာကြောင့်ကျောင်းမောင်ဟာအိမ်နေရာနေစက္ကနေထားထိုင်လိုက်ပါတယ်။ဘယ်ငမှုသမားတွေအိမ်ဝင်ဆောင်တာလည်းမသိဘူး။ဆန်းခင်ထားစမ်းနေခင်ဗျာအိမ်ဒီလောက်တုန်သွားတာမသိဘူးလား။ကလန်တကားတီလို့ဝင်စားသလားပဲ။ကျောင်းမောင်ဟာအိမ်ရဘေးကဓမီကိုယူကာအိမ်အောက်ကိုဆင်းလာလိုက်ခဲ့ပါတယ်။ဘေးဘီဝေယောကိုလိုက်ထိုးကြည့်တဲ့အခါဘာမှမတွေ့ရပါဘူး။အင်းအောင်ဝင်တိုက်ပြီးမှောက်နေမလားဆိုပြီးတော့ပပလည်လိုက်ကြည့်တော့လေဘသူမှရှိမနေပါဘူးအဲ့ဒီချိန်မှာပဲချလွင်ချလွင်ဆိုတော့ခြူတန်သက်သက်ကိုကြားလိုက်ရပါတယ်ခြူတန်ကတဖြည်းဖြည်းနီးလာပါတယ်အမောင်လူတွေကနေပြေးဝင်လာတဲ့အရာတခုဆက်ခင်ပြေးတော့ကျောမောင်ကအော်ချိန်မရလိုက်နီးကပ်လာတဲ့အရာကလင်မယားနီးအောင်လုံးဝင်တိုက်သွားပါတော့တယ်ကျောမောင်နဲ့ဆက်ခင်ဆုံးပြီတဲ့ဖိုက်ကြီးပွင့်နေပြီးတော့ဦးရီလည်းအထွေးသားကြနေတာအေးဟဲ့ဘသူတွေတက်သွားတာလည်းမသိဘူးရန်ညိုးရှိတဲ့သူတွေဆိုမကြောက်ဘူးပါဝင်တရွာလုံးကဟိုးလေးတစ်ကြော်ကြော်ဖြစ်ပြီးတော့ရွာနီးချုံဆက်ကလူတွေတောင်လာကြည့်ကြပါတယ်အလို့ဖြစ်ပြီး3လလောက်ကြာမှအဲ့ဒီအိမ်ကအရှင်တစ်တွေရောက်လာခဲ့ပါတယ်ဟဲ့မလားမင်းနင်ကြားပြီးပြီလားရွာထဲကလူတွေပြောင်းလာတယ်လေအင်းလေပြောင်းလာအများအထူးဆန်းလို့လို့မဟုတ်ဘူးလေအခုပြောင်းလာတဲ့သူတွေကအရင်ကျော်မောင်တို့အိမ်ကိုပြောင်းလာတာဟင်အဲ့ဒီအိမ်မှာဘသူမှမနေရတာသူတို့ကဘာလို့ဝင်လိုက်တာလဲတကယ်တည်းငါလည်းဘယ်သိမလဲငါသတင်းကြလို့နင့်ကိုလာပြောပြတာဒါပဲလေဆင်းလိုက်အောင်မယ်အေးတော်တော်ဖြည်းဖြည်းသွားတော့ကိုကျော်မောင်ကြီးနင့်အောင်လိုက်လာနေအောင်မယ်ကျော်မောင်တို့လင်မယားအဆုံးတော့သူတို့အိမ်ကိုပိတ်ပစ်ခဲ့ပါတယ်ညမဲရောက်တိုင်းလဲကျော်မောင်တို့လင်မယားအိမ်ပေါ်မှာငုတ်ထုတ်ထိုင်နေကြတာတွေ့တဲ့သူတွေကတွေ့ကြပါတယ်ကျော်မောင်တို့ဘာကြောင့်တည်တယ်ဆိုတော့ခုထိမသိကြသေးပါဘူးအသေးရောက်လာတဲ့မိသားစု၃ယောက်ကလည်းတခြားရွာကနေပြောင်းလာကြပြီးတော့ကျော်မောင်တို့အိမ်ကိုရွာတကြီးကနေဆင်ဝယ်လိုက်ကြပါတယ်။နောက်တစ်ခုကသူတို့မိသားစုကနာနာဘဝတွေကိုအယုံကြည်မရှိကြပါပဲ။အိမ်ဝယ်ဖို့လာကလေးကမဝယ်ဖို့တတိပေးပေမဲ့အယုံကြည်မရှိဘူး။တရင်ဆိုတာတကယ်မရှိဘူးဆိုပြီးတော့စွတ်ကိုဝယ်သွားကြတာပါ။အခုဆိုရင်အိမ်တော်ပြောင်းလာနေကြပါပြီ။ကျော်သားတွေကတော့ဘယ်တော့ထွက်ပြေးမလဲဆိုပြီးတော့စိတ်ဝင်စားနေကြပါတယ်။တော်ရမြောင်းနေရောက်တော့အာအမလေးနွားနွားနွားဂျူကြီးကအရှိကြီးပဲညစကောင်ထားဝင်တဲ့အတန်းကြောင့်လူတွေဟာရုပ်ရုပ်တည်းဖြစ်ကုန်ကြပါနဲ့ဒါအစ်စ်ပြောင်းလာတဲ့အိမ်ကလူတွေအော်တာလာကြလာကြသွားကြည့်ကြအောင်ဘာဖြစ်လာလဲမသိဘူးအင်းချင်းရောက်တော့နွားနေကြီးကျုပ်ကိုလိုက်ခွေနေတယ်ကြေကြပါအောင်ဟိုမှာအမောင်နဲ့ကနေကျုပ်ကိုကြည့်နေတယ်မျက်လုံးတွေကလည်းနီးရဲနေရပဲကျုပ်ကိုလိုက်ခွေနေတယ်ဘယ်မှာလဲဟာဘာမှမရှိပါဘူးစိတ်ချနေလို့ဖြစ်မှာပါမဟုတ်ဘူးဗျဟိုမှာဟိုအိမ်တော့ထဏောင်းမင်းအောင်မှာကျုပ်ကိုကြည့်နေတယ်။နှာမုတ်ပြီးကျုပ်ကိုခွေးမလို့လုံနေတာ။သူ့ဘေးမှာဘိုင်းဟက်တက်ပွင့်နေလူနှစ်ယောက်ရှိသေးတယ်။စိတ်အေးထားမိမိမနဲ့ကလေးကိုခေါ်သူတို့ဘယ်မှာလဲ။ဦးလေးစိန်သူ့ဘေးမှာလည်းကလေးကိုကျမအိမ်မှာခေါ်ထားမယ်ဆိုပြီးတော့ဖွားခင်ကပြောပါတယ်။အင်းခဏခေါ်ထားလိုက်။မင်းတို့ဘာတွေဖြစ်လဲငါ့ကိုပြောပြ။ညာဘက်တွေဆိုနွားချူတန်တွေကြားရတယ်။ပြီးရင်မိမနဲ့ယောက်ျားစကားပြောတဲ့နေကြားရတယ်။တခါလေနွားနာမဟုတ်တယ်လေကြားရတယ်ပထမနေ့ကအိတ်နေင်းနဲ့ငါတို့အိမ်မှာနေငါတို့အဆုံးမဆုံနဲ့ဆိုပြီးတော့လာပြောတဲ့အတန်ကြားရတယ်အစာစိတ်ဆွဲနေတဲ့နေရာနောက်တော့အိမ်မိုးတက်လာတဲ့ခြေတန်ကြီးကြားရတယ်လူတော့မတွေ့ရအောင်တိမ်လုံးနေရာနဲ့ကိုရှောက်သွားနေရဒီကြားမှာအိတ်နေင်းနဲ့အိမ်အောက်ကနေကျွန်တော်ကိုခေါ်တဲ့အတန်ကြားရတယ်ရွာထဲကလူတွေခေါ်တယ်ထင်ပြီးဆင်းလာတော့ဘယ်သူမှမရှိဘူးအဲ့ဒီချိန်မှာပဲအိမ်နောက်ဖက်အမောင်နဲ့ကနွားနေကြီးတကောင်ကျွန်တော်စီပြေးလာတာကျွန်တော်လှည့်ပြေးမှာရှီချော်ကြလို့ခွိလိုက်တာမထိလိုက်ဘူးနွားကကျွန်တော်တရက်လောက်ရှိတယ်မျက်လုံးနေရာနဲ့နီးရဲနေရပဲဂျူရီဆိုတာကားပြီးတော့ချုံမြနေတာထီများထီလို့ကတော့ကျွန်တော်ဗိုက်ပွင့်နေအင်းမင်းတို့ကရွာလူတွေပြောတာမှမယုံကြတာဒီအိမ်မှာအရှုပ်တစ်ခုရှိနေပုံရတယ်ဒီညတော့ရွာထဲရဲ့တင်အိမ်မှာအိတ်လိုက်ပေါ့မနေ့ကမှစီစဉ်ကြတာပေါ့။နောက်နေ့လည်းရောက်လာရောအထုပ်ဝိုးတွေဆွဲပြီးတော့မနေရဲလို့ပြောင်းပြေးပါလေရော။လူမနေတဲ့နောက်ပိုင်းတနေ့ချာပူပူဆိုးလာပါတယ်။ညဘက်တည်းဆိုဘိုက်ထဲကနေဦးတလန်းကြီးကြပြီးတော့
人少年的就往路里面追呀的路，因本来嘛，小段的人哪里有嘞，追你也不来的。毕业的就庙里为咩嘞，骗不到吧？不要看下面的骗了嘞，垃圾的下面的庙嘞，变毕业了吧呗？哪来路毕业呢？就往路里面讲毕业了呢？老叔，阿龙阿来笑比较，因为本来我前看看。毛爷说：“三木鸡，吃茶来呀，娃罗嘞。”格里亚萨鲁吉说：“伢娃的说，土爷那边么改耶？前些年呢，木木有那小段呢，前晚那样的，面龙鱼呢，卡头鸡里头的，就往那里面追呀的吧嘞。这里娃罗，小娃的鲁贼呢，问那娃嘞，但那三个舅舅鲁贼呢，第二个也面面打屁屁，哪能不包？谁家的这边有冲茶嘞？那天山呢，够大的嘛？”这边一里里飘着大雨嘛，天里吧嘞。今年那边啊，对面呢，那往那边看路啊，路外也屋里有个玻璃罩，玻璃是吧嘞。到底要干啥？打酱油，一些没那妹妹，这边不给不算，人家差不了，比你来的老好嘞，来差吧嘞。屋里生啊，今年呢，偷路外那个，另外那个回来家吧嘞。第二没水路啊，起早起来，阿里看嘛，来一来他路外啊。地王回来了，爸爸。老妈看到奶奶，地王妈在烧的一些路标上加了回来了吧？这条路啊，谁来过呢？对吧？苦了姑娘了，这都得买路里路耶。他们偏家玩了，地王拿来下来偏偏家嘞。阿爸，谁不路标了吧？下玩的吧？这条路啊嘞，一路偏家的路进路来下的呀吧？马路空余没水。今年二零五多变是变，来年六月啊，一定要表你啊面了，屋里剩下来刚够来吧嘞。一毛嘞，三几斤的说嘞，三几包。这里要谈哦，古老看他拿来包，人家也怕出来来吧没？阿里看嘛，这边从来六月啊，屋里剩哦，今朝的嘛嘞，把我收个表表来吧嘞。啊，亲啊，这偏偏嘞，忙啥表来吧没？就往那另外门里喂嘛，都会进你家娃嘞。大弟讲呢，龙眼里要千万的有进你家娃嘞。陪家陪家，乡里路哪里边？小大弟要会二等奖，路里下小有得得屁股嘛嘞。龙眼里要个要给我送，为啥家娃嘞？头脑累累他的龙眼啊，路里也偏的吧？偏哪？路里有偏开些些呢？他说我们偏哪有听呢？阿爸来毛头没有？他们又是谁问他家的？阿里看嘛，是龙眼龙眼啊。下完嘞吧，看那里头特别家嘛吧，路标位，因为呢我们多来吧嘞，因为呢来要要，昨天啊，之前事故人家的车给偷个，千万嘛给他来吧嘞。哎喏，阿爸千万呢我龙王没嘛嘞，阿别让你记吧，阿龙庙就龙庙吧没事啊，人牛呢千万不来哦，谁打来吧嘞？瓦生啊，今年呢千万的苦龙嘛，李阳瑞飘出来吧嘞，瓦生没来查，哎那嘛今年呢哪里去？今年六月阿龙面来下吧嘞，阿妈哩奶奶弄好子搞完吧啦。家传呢就能发宝嘛，有点宝啦嘞就忙碌里面啊。舅妈妈白包卡晒你啦，阿龙追来下吧嘞。白行龙呢屋里追你啊，舅妈你的心迷糊糊的找到家里吧嘞。都有么招待在屋里谁呢？就在你这偏偏差了吧嘞。阿里干嘛白包卡舅妈晒你嘞就忙碌里面条个。这皮皮漏了个，不可能弥补，空差了一把嘞。对了，路江某朋友面的啥瑞啊？今年的路过特别养老年的路，可能今年的路过嘞，苦了难挨他肩膀肉嘞。龙岩你要看着，交了回龙王没事，一些定金多，塞进你家吧嘞。哎，起码哪里呀？那么看一看龙岩你要过亏不？先用你那屋里先追来一把嘞，下来路最长。在高面没送来，现在比那的暖的几个，龙眼的要过，就那我亏巴着嘞。屋里生啊，面龙奶奶欧米来巴嘞，龙眼里的白雪梅路都没几爷包。阿里看嘛，读书的在那住，外面住的二等伢嘞，街上多出来给巴嘞。屋里生进来着，面几包嘛，奶奶的暖的就追来巴嘞。今年的乔大爷嘞，回去呢二等家来巴嘞。来家到嘞，哪里去啊？高永他个太亏巴着嘞，哪位没有？这碰碰的比来家了，没喏，屋里生啊，俺好多娃嘞。第六个嘞，第六三的娃拉手表，七九米来吧嘞。哪里去啊？亏米啊嘞，亲嘛，白行龙不你的，就往那里面啊，
龙爱跳腾比稳了吧的。我的边要么轮一轮他的龙爱个一直站的两边来呀，叫马路里面啊我有轮船走吧的。哎那么人家的小狗头个离我屁点来吧的。而人家这个白宫的朋友需要奶奶女家来个哪里一个结伴来吧的。哪里一样来的偏偏有人有人对对到啊那时高原来流茶的哪有的屁走吧的。轮船走的叫马路里面啊来楼比楼比手比较差个。因为这边白边的吧着的。看那里的龙眼鸟城煮炒个煮肉地瓜路往公鸡皮肉是比接触这么里哦。看那里小大的不够会几个来表演阿毛路这个周围走吧着的。龙眼鸟嘞因为你也出来钱。刘丽叫马路里面不都要带他嘞。啊你看嘛是龙眼龙眼里啊。这个咯可能是因为流茶的哪有个这边嘛上茶的因为有别吧。库那里面啊，雷昆内啊，高来女，对啦咯，只有你啊，扒啦啦。他们都那么地位呢，哎，哪个怎么记得太大咯？都都偷看偏僻多了吧？第六十四年那个，人家伙高呢，雷上他的都不扒哎，都爱偷看这个地方鸡巴手脚，哪有留偏僻的？老孟子嘞，什么沙龙里的个，第九个得罪来他吧？都得回来呢，都把那些要来的东方面哦，全丢掉了呗。都是些那些啊，看别的都嘛温柔呀呢。那如果啊，都比咱老爹都有嘞，别看路呀。你那什么过流太一塌了吧呗？俺老些那个乡子妈的呀，来骗你家的。俺后路些老爹都有嘞，别家里别等你吧呗。马路呀嘛，些这这都，人家稀罕不嘞，都那没呀污泥，污泥好了。对了，我都要送到俺家呗嘞。可那里面啊，都来的外来茶，哦，都不宝贝。人家都来的嘛，都啊上车的啦。这里面回来着，电影院里啊都是巴拉片，都看遍了不？好点吧？屋里啊都没得跟新人片子给妹妹，电影院里有个讲给的。哥哥阿龙比较麻烦，就都来开车啊我们。反正嘛十八了，里头伢那那边的。啊，前面的话吧，多来帮我们收票，小朋友出早饭了嘞。刘丽，刘丽那边的票给包。接着去年的美国买他进入瓦路标了这种的路面啊老表来几笔这种的美奥面大路口啊屋里生下来奥面大手臂就那年呢寄来着路面的要过没对下的话哦 I know 哦路面的电话呢并且宣传西大美国手臂着多多的一起又来把的第一家对三两零二六这老宝贝呢那是每个家的对比这条件的两个接着出来电视吧的老人家嘛嘞，新闻稍微讲呢，三零零铺呢就变了，给包没？